နောက်ကိုရီးယားရဲ့ပဲ့ထင်းထုံးကြီးနဲ့နျူကလ িয়ার အစီအစဉ်တွေအပေါ်မှာဘယ်လိုတုံ့ပြန်ကြမလဲဆိုတာအမေရိကန်သမ္မတနဲ့သူ့ရဲ့ကာကွယ်ရေးဝန်ကြီးမှမတူညီတဲ့သဘောထားအမြင်တွေရှိနေပါတယ်။တကဘာလုံးကရှုတ်ချလိုက်တဲ့မြောက်ကိုရီးယားရဲ့နောက်ဆုံးဒုံးကျည်ပြည်လွှတ်စမ်းသပ်မှုအပြီးအခုလိုမတူညီတဲ့သဘောထားအမြင်တွေကိုကြားခဲ့ရတာပါ။ဘီလ်ဂဲလိုသတင်းပေးပို့ထားတာကိုကိုငင်းချန်ကပြောပြပေးပါပါခင်ဗျာ။အခုလိုဒုံးကျည်စမ်းသပ်မှုဟာဒေတာရင်းမှာရှိတဲ့အမေရိကန်တပ်တွေကိုထိန်းချုပ်ဖို့ပထမခြေလှမ်းဖြစ်တယ်လို့မြောက်ကိုရီးယားကပြောပါတယ်။ဒါလည်းပြည်ဒုံးကျည်ဟာဂျပန်နိုင်ငံပေါ်ဖြတ်ကျော်သွားခဲ့တဲ့အတွက်လည်းအချက်ပေးသံတွေဆူညံသွားခဲ့ပြီးနိုင်ငံသားတွေကလည်းအပြေးအလွှတ်ကာကွယ်ယူခဲ့ရပါတယ်။ကုလသမဂ္ဂလုံခြုံရေးကောင်စီကလည်းစမ်းသပ်မှုကိုအလွန်ဆိုးရွားတဲ့လုပ်ရပ်အဖြစ်ရှုံချပါတယ်။သမ္မတဒေါ်နယ်ထရန့်ရဲ့ကြေညာချက်မှာတော့ဘယ်နည်းလမ်းမဆိုသုံးသွားမယ်လို့ပြောပါတယ်။ဒါပေမဲ့ဘရူနိမှာတော့ Twitter လူမှုကွန်ရက်ကတဆင့်စကားပြောတာဟာအပြေမဟုတ်ဘူးလို့လည်းပြောပါတယ်။တောင်ကိုရီးယားနိုင်ငံသားရေးဝန်ကြီးနဲ့တွေ့ဆုံချိန်မှာတော့အမေရိကန်ကာကွယ်ဝင်ကြီးဂျင်မက်တစ်စ်ကသူ့ရဲ့မတူတဲ့အမြင်ကိုအခုလိုပြောပါရယ် No we're never up တန်မာရေးရဖြည့်ရှင်းမှုဘယ်တော့မှလက်မလျှော့ပါဘူးအတူတကွာကျွန်တော်တို့လှုပ်ဆောင်နေပါတယ်ဒီနေ့ဆွေးနွေးပါတော့ကျွန်တော်တို့နိုင်ငံတွေလူထုတွေနောက်ပြီးတော့အချိုးစည်းဝါးတွေကိုအတူတကွာကာကွယ်ဖို့တာဝန်ရှိတဲ့အကြောင်းပါသမ္မတထရန့်မှာပြည်ယန်းနဲ့ပတ်သက်တဲ့အငင်းပွားပွဲရာညင်ညာချက်တွေကိုထုတ်လင့်ရှိတဲ့သမိုင်းရှိပါတယ် They will be met with fireFury and frankly power ဒီကဘာမတွေ့ဘူးတဲ့မိကုံရန်ကုံတုံ့ပြန်မှုမျိုးကိုသူတို့ကြုံရမှာပါဒီလအစောပိုင်းမှာအဲ့ဒီလိုပြောခဲ့ပြီးလွန်ခဲ့တဲ့၄လတုန်းကတော့မြောက်ကိုရီးယားခေါင်းဆောင်ကင်ဂျုံအွန်းနဲ့မျက်နှာချင်းဆိုင်တွေ့ရရင်ကောင်းမယ်လို့ပြောခဲ့ပါတယ်မဲဆွဲချိန်တုန်းကလည်းခေါင်းဆောင်ကင်ကိုအင်ပီရိုမှာလက်ခံတွေ့ဆုံမယ်လို့ပြောခဲ့တယ်လို့တရုတ်ရဲ့အကူအညီနဲ့ဖယ်ရှားပြစ်မယ်လို့လည်းချိန်ချောက်ခဲ့ပါတယ်အခုလိုရောထွေးနေတဲ့သတင်းစကားတွေဟာအန္တရာယ်များပါတယ်လို့ဩဘာမာအစိုးရလက်ထက်ကနျူကလ িয়ার မပြန့်ပွားရေးအရာရှိ Gary Seymour ကအခုလိုပြောပါတယ် Well I you know it's a little difficult for me to interpret what President Trump has in mind All I can say is that the Trump administration's policy has been trying to သမရစိတ်ထဲမှာပါရှိလဲဆိုတာခံမရခက်ပါတယ်ကျွန်တော်အခုပြောနိုင်တာကတော့မြောက်ကိုရီးယားပေါ်ထားတဲ့သမရထရန့်ရဲ့မူဝါဒဟာစီးပွားရေး PR တွေနဲ့အတူဆွေးနွေးပွဲမှာတိုးတက်မှုရစေမယ်ဆိုတဲ့ကတိတွေနဲ့စည်းရုံးနေတာပါဒီအပတ်အတွင်းမှာပဲတောင်ကိုရီးယားနဲ့အတူအမေရိကန်ဟာအင်အားပြတဲ့အနေနဲ့ပုံမှန်ကျင်းပနေကြဖြစ်တဲ့စီးရေးလေးချင်းမှုကိုလုပ်ခဲ့ပါတယ်ဒါလက်ပြဒုံးခွင်းဒုံးကိုလည်းဟဝိုင်းအီကမ်းခြေနားမှာစမ်းသပ်အောင်မြင်တဲ့ဗီဒီယိုကိုလည်းထုတ်ပြခဲ့ပါတယ်မြောက်ကိုရီးယားရဲ့လက်တလော့ဒုံးကျည်စမ်းသပ်မှုကညွန်ပြနေတာဟာသူတို့ဟာအချိန်တိုအတွင်းရပ်တန့်မှာမဟုတ်ဘူးဆိုတာကတော့ပြဿနာပါပဲခင်ဗျာ